မင်္ဂလာပါကျွန်တော်နိုင်မြင့်ထက်ပါအဲ့တော့ခုနက project asset လေးကျွန်တော်ဆက်လုပ်မယ်အဲ့တော့ category ပေါင်းထည့်ပြီးသွားပြီကျွန်တော်ကြိုက်ရင်ဘာဆက်လုပ်မလဲဆိုတော့ post ဒီပေါ့နော်ဒီ new တွေ blog တွေ post တွေပေါ့နော်အဲ့ဒါတင်မှုသက်လုပ်မယ်အဲ့တော့ကျွန်တော်က category လေးနဲ့အပြန်အလှန်ချိတ်ဆက်မယ်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆို database တစ်ခုတည်ဆောက်မယ်နော်မှ database တစ်ခုတည်ဆောက်မယ် new နေမယ် table တစ်ခုတည်ဆောက်မယ် table ကိုကျွန်တော်ဗာပေးလဲဆိုတော့ block လို့ပေးလိုက်အောင်နော် piano g as block မှာကျွန်တော်ပေးလိုက်မယ်ရမယ်နော်ပထမဆုံးလာမှာကျွန်တော်တည်နေကြတိုင်းပဲ id ဒုတိယကကျွန်တော်ဗာပေးလဲဆိုတော့ category id ပေါ့နော် cate goi category id ဆိုမှပေးမယ်ဒီ category id ကဘယ်ကလာမလဲဆိုဒီ category table နဲ့ထွက်လာမှာဥပမာဘယ် category အောက်မှာဘယ် block ကိုတင်ထားတာလဲဆိုတော့ကျွန်တော်ပြဖို့တော့ပေါ့နော် category id အဲ့ဒါပြီးပါလာလဲဆိုတော့ ထိုက်တယ် ti တိုက်တယ်နော်အဲ့ဒါပြီး order order ဟုတ်ပြီနော်အဲ့ပြီးတော့6ခုလောက်ကျွန်တော်ထပ်ပေါင်းထည့်မယ်နော်6ဆိုမှနော်ကိုပေါင်းထည့်ရှင်တဲ့ဤတော့မှထည့်ပြီးတော့9နေလိုက် okay order ပြီးကျွန်တော်ဗာထည့်မယ်ဆိုတော့ဒီပေါ့နော်ဒီ date ပြီး image image ပြီး description description ပြီနော်အဲ့ပြီးဘာထည့်လဲဆို status ပေါ့နော် tus status နောက်တစ်ခုက comment count comment comment underscore count နော်နောက်တစ်ခုကကျွန်တော် view count view underscore count ဟုတ်ပြီနော်ဟောဒီ title တွေထည့်ရမယ်ဟုတ်ပြီပထမဆုံးကျွန်တော် AI ကိုချက်ကြည့်အောင် AI က ID ကိုနာမလို့ type ကတော့ integer ပဲသူကအမြဲတမ်းတစ်ခုတိုးရိုးလိုက်တိုးနေမှာမလို့ AI မှာ check လုပ်မယ် auto premium မှာ check လုပ်မယ်ပြီးတော့ category ID ကလည်း type က integer type တွေဝင်လာမှာနော်အဲ့တော့ကျွန်တော် integer ပဲထားရမယ်တနည်းအားဖြင့် ID နံပါတ်တွေဝင်လာမှာလေနော်ပြီးတော့ type တွေကျတော့စာသားတွေဝင်လာမှာအဲ့တော့ variable character နော်အဲ့မှာကျွန်တော်တို့ကအများဆုံး155ထိရတယ်ကျွန်တော်တို့ကအမှာ100ပဲထည့်ရမယ် order လေးတော့ပဲ variable character 100ပဲထားရမယ် date နော် date ကတော့ date type ရှိတယ်ဒီမှာဟာ date type ရှိတယ် image လည်းကျွန်တော် variable character ထားရမယ်100ပဲထည့်ရမယ်နောက်တစ်ခုက description စာဝတ်တွေလာမလို့စာဝတ်တွေအများကြီးလာနိုင်တယ်မလို့ test ထားမယ်နော်အဲ့တော့ status မှာ status ကကျွန်တော်တို့ status ကဘယ်လိုလုပ်မလဲဆိုတော့တို့လဲ variable character 100ပဲထည့်ရမယ်နော်view count တို့ဒီ comment count တို့အရေးအတွက်တွေနော်တနည်းအားဖြင့် connect နံပါတ်အရေးအတွက်တွေမလို့ integer type ပဲထားရမယ်ဟုတ်ပြီနော် okay အဲ့ဒါပြီးကျွန်တော်ဒါကိုအောက်မှာ save ဆိုတဲ့ button ရှိတယ် save နေလိုက်ပြီဆိုရင်ကျွန်တော် plot ဆိုတဲ့ table တစ်ခုရလာလိမ့်မယ်ရမယ်နော်အဲ့တော့ save နေလိုက်မယ်ဟုတ်ပြီအဲ့မှာ id category id title order date image description status comment count view count ရမယ်နော်ဟိုရဒီဆောက်ပြီးတော့ဆိုကျွန်တော်တို့ကဘယ်ဆက်သွားမလဲဆိုတော့အဲ့တော့ admin panel မှာအဲ့အတွက် site မှာ frame ချမယ်ပေါ့နော်အဲ့တော့ကျွန်တော် admin dashboard မှာဒီနေရာမှာလာ blog ဆိုမှကျွန်တော်ရေးမယ်ပေါ့နော်ဒါဘယ်မှာရှိလဲဆိုတော့ admin တွေကနော်ဘယ်မှာရှိလဲဆိုတော့ cyber.php မှာလာ cyber.php မှာရှိတယ် layout ဆိုတဲ့ကောင်နော်ဒီကောင်ဟလာအဲကောင်ကျွန်တော်ပြောင်းလဲဆိုတော့ blog ဆိုမှပြောင်းလိုက်မယ် PROG as blog ဆိုမှပြောင်းလိုက်မယ်နော်စီးလိုက်မယ်အဲသူ blog ကိုနေလိုက်ပြီဆိုကျွန်တော်ဘာကြာတာလဲဆိုတော့ status nav နဲ့ live နော် site nav ဆိုမှကြာတာလေအဲ့တော့အဲကောင်ကိုကျွန်တော်ပြောင်းမယ်ဒီမှာတွေအဲ့နေရာမှာ add PROG blog app blog ပြောင်းမယ်နောက်တစ်ခုကျတော့ကျွန်တော်ဗာပြောင်းလဲဆိုတော့ view blog ပြောင်းမယ်နော် view PROG blog view blog ဆိုတာပြောင်းမယ်ဟုတ်ပြီနော်အဲ့တော့သူတို့ link နေခဏလေးကျွန်တော်ဖြတ်ထားလိုက်မယ်ဟုတ်ပြီနော် okay အဲ့ဒါကိုကျွန်တော် save မယ် save မှာဒီမှာတစ်ချက် refresh ပြောင်းလိုက်အဲ့ဒါ blog ဖြစ်သွားပြီအဲ့မှာကျွန်တော်တစ်ချက်မှာ app blog နဲ့ view blog ဆိုမှတစ်ခုကြာလာ
है ना ओके ISNT view आ भीတော့ဒီကကြရင်ကျွန်တော်တို့ကအဲ site ဘာမှပြရပြီဆိုရင်အမင်လေးအောက်ခဏလေးပေးထားလိုက်မယ်ဒီမှာအမင်အောက်မှာ file တွေစောင့်မယ်เนาะ plot တွေစပေါင်းထည့်တော့ဒါ right click ထောက်မယ် new file အဲ့ဒီဘာပေးလဲဆိုတော့ upload ပေါ့နော် add underscore png plot.php upload.php ဆိုတဲ့ file တွေစောင့်ဟုတ်ပြီနော်အဲ့တော့ပြီးပြီဆိုရင်ကျွန်တော်ဒါလေးခဏပိတ်ထားလိုက်မယ်เนาะကျွန်တော်ဒီကလိုအပ်တဲ့ file တွေခဏပိတ်ထားလိုက်မယ် upload တစ်ခုဖွင့်ထားမယ်အဲ့တော့ index က code တွေကို copy ကူးမယ်เนาะကျွန်တော် sorry category code တွေကို copy ကူးထည့်မယ် category က queen ကောင်းပါမယ်ကောင်းပါလားအဲ့တော့ index ကပဲကူးလိုက်မယ် sorry เนาะ index ကနေ control A control C နဲ့ copy ကူးပြီးမှကျွန်တော်တို့ upload လေးထည့်လိုက်မယ်ဟုတ်ပြီเนาะအဲ့တော့ category မှာလောက်ခဲ့တဲ့အတိုင်းပဲကျွန်တော်မှာ row တစ်ခုဖြတ်မယ်ဟလားဒီမှာ row တစ်ခုရှိတယ်အောက်မှာ row တစ်ခုရှိတယ်เนาะအဲ့ဒီ row တစ်ခုကျွန်တော်ဖြတ်လိုက်เนาะပြီးတော့ save မယ်အဲ့တော့ upload မှာเนาะ index က copy ကူးတဲ့ code တွေ upload မှာထည့်လိုက်တယ် row တစ်ခုကိုကျွန်တော်ဖြတ်လိုက်တယ် upload ခေါ်ကြည့်အောင်ကျွန်တော်ဒီကနေ admin/add underscore png plot.php ဆိုမှအဲ့ဒါဆို upload စမနာကြတော့เนาะဒါလေးပဲရှိရတော့စေတော့ဘာမှမလုပ်သေးလို့ okay အဲ့တော့မှကျွန်တော်အောက်မှာ enter save မှာ site မှာအမှကျွန်တော် row တွေကိုဖန်တီးတော့မှာပေါ့နော်အဲ့တော့မှတော့ auto rows မှာတက်ခေါ်မယ် dot column and the trace မှာ column တွေတစ်ခုခေါ်မယ် font တစ်ခုတိစောင့်မယ်ပေါ့နော် font တစ်ခုတိစောင့်မယ်မှာကျွန်တော် font တစ်ခုတိစောင့်ခင် h2 တက်နဲ့ title တက်ထားမယ်နော် png plot upload ဆိုမှာဒီကောင်လည်းကျွန်တော် class နေပြမယ် class နေက tag center ဆိုမှာပြရမယ်ဟုတ်နော်အောက်မှာကျွန်တော် font တစ်ခုတိစောင့်မယ် font တက်ကုန်မယ် font ထဲမှာ action နဲ့ method နှစ်ခုရှိရယ် method က post တစ်ခုနောက်တစ်ခုက font တွေကနေကျွန်တော်တို့ file တွေအဲ့လိုတင်ပါအဲ့ကြရင်အပေါင်ဖြစ်မထင်ဖြစ်ထည့်ရမယ် attribute ရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်အရင်ကပြောခဲ့ပြီဒါ anti MUNTIPARD multipath font data နော်ဒါပါလေ font နေ file type တွေအလုပ်တင်မယ်ဆိုတိုင်းအကောင် attribute ထည့်ပေးရမယ် okay နောက်တော့အောက်မှာကျွန်တော် font ကိုခေါ်မယ် f1 group group ဟုတ်ပြီနော်အဲ့ဒီ ben label တက်ခေါ်မယ်အဲ့ label တက်မှာကျွန်တော်ကမှာပါလဲဆိုတော့ type ထည့်မှာဒီမှာက di type တယ်နော်ပြီးတော့ import တိုင်းပြီးတော့ import တက်ခေါ်မယ်အမှကျွန်တော် class နေပြီးမယ် class နေက font control ဟုတ်ပြီနော်နောက် name attribute ကျွန်တော်ဗာပေးလဲဆိုတော့ plot title လို့ပေးလိုက်မယ်နော် plot title လို့ပေးလိုက်မယ် plot title လို့ပေးလိုက်မယ်ပြီးကျွန်တော်မှာ record attribute ထည့်ရမယ်နော်အဲ့ဒါပြင်ကျွန်တော်ဥမာကိုယ်ဆန္ဒရှိရဆိုကျွန်တော် place ဆိုတာပဲထည့်ရပါရတယ်ပြီးရလေစီ place ဆိုတာမှာ title ပေါ့နော် di title okay ကျွန်တော်ဒီကောင်နောက်ပြီးကျရင်ဒီကောင် copy ကူးလိုက်မယ်နော်နောက် copy ကူးမှအောက်မှာ enter ထည့်အဲ့ဒီမှာပါလဲဆို category category ဟုတ်ပြီနော်နောက် category ကျရင်ကျွန်တော်ကပါလဲဆိုတော့ဒီ import tab မသုံးတော့ဘူးဘာလာမလဲဆိုတော့ select option လာမယ် select select တက်ခုံမယ်နော် select တဲ့မှာ option op di မှာ option တက်ခုံမယ်ဟုတ်ပြီနော်နောက် select တက်ကိုလည်းကျွန်တော်ကဒီမှာ name attribute ပေးမယ် class name ပေးမယ် class name ကတော့ font control ပဲဟုတ်ပြီနော်နောက် name attribute ပေးမယ် name attribute ကျွန်တော်ပါလဲဆိုတော့ name attribute cat id လို့ပေးလိုက်မယ်နော် cat id လို့ပေးထားမယ်အဲ့တော့ပြီးပြီဆိုရင်အောက်မှာနောက်ထပ် title ပြီး category id ပြီးနောက်တစ်ခါ order လာမယ် a u t h က order နော်ဒါက touch ပဲ font control အကြိုင် block order ပေါ့ a u t h က order ဟုတ်ပြီနော်ဒီမှာ order လို့ပြောင်းမယ် a u t h က order order ပြီးရင် order ပြီးရင်ဗာထည့်မယ်ဆိုတော့ကျွန်တော် database ဘယ်လိုဆောက်ထား
order be a date image description okay our date no the date our time the date for control main attribute plot date လို့ပြလိုက်မယ်နော်ဒီ date အဲ့တော့ place ဆိုတာမပြီးတော့ဘူးသူက place ဆိုတာမလို့ဘူး date က calendar လေးပေါ်လာမှာမလို့အဲ့နောက်တစ်ခုက date ပြီးရင် maybe image နောက်တော့မှာ PHO DO photo ပေါ့နော်အဲ့က file type for control နော်အဲ့တော့မှာ image လုပ်ပြင်မယ်နော် image image name attribute image ဝယ်ပြင်မယ် require attribute ထည့်ရမယ်ပြီးတော့ place ဆိုတာ require attribute ထည့်ရမယ် place ဆိုတာမလို့ဘူးဟုတ်ပြီနော်အောက်မှာနောက်ထပ် description DSCI BDI ဟို description နော်အဲ description မှာကျွန်တော်ဘာထည့်လဲ test area ထည့်မယ် THDAREA area test area ကိုထည့်မယ်နော်ဘာထည့်လဲဆို plot description ပေါ့ plot DSCI BDI ဟို description နော် plot description ကိုထည့်ရမယ်အဲ့မှာကျွန်တော် class name ပေးမယ် class name ကို for controlဟုတ်ပြီနော် okay အဲ့ကျွန်တော်မှာ description ပြီးပြီ status အဲ့ status ထည့်ချင်လည်းထည့်ရမယ်နော် status ကထည့်ထားမယ် okay အဲ့တော့ description ပုံမှာ status ထည့်လိုက်မယ်နော်ကျွန်တော် description ပုံမှာ status ထည့်မယ်မှာ US status နော် status က test status ကျွန်တော်ဗာထည့်လို့ဆိုကျွန်တော်တို့က slap option ထည့်မှာနော်အပေါ် slap option copy ကိုမှာဒီမှာလာထည့်မယ်ကျွန်တော်ရေးချင်တော့နော်မေးဆိုတော့ရေးပါဗာလဲ as name attribute plot status ပြလိုက်မယ်နော် plot as US status plot status မှာပေးလိုက်မယ် form control ပဲအဲ့တော့ status မှာကျွန်တော်2မျိုးပဲပေါ့နော်အရင်ဆုံးဗာလဲဆိုတော့ HID height value ကဘာဝင်လဲဆိုတော့ HID height ဝင်မယ် height ရှိမယ် show ရှိမယ်ပေါ့နော် copy ကူမယ်အောက်မှာကျတော့ show SHO တခု show SHO တခု show height နဲ့ show ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော် save လိုက်မယ်အဲ့တော့ save ပြီးမှကျွန်တော်တို့မှာ upload cherry ပဲလိုက်အော်ရပြီနော်အဲ့ upload ဆိုတဲ့ title နဲ့ဟလာ title category မှာဘာမှမထည့်ထားဘူးလို့ order ရှိမယ်နော်ဒါ place ဆိုတာလေးပေါ်နေရ order date နော် photo status နော် status မှာ height နဲ့ show နှစ်ခုရှိမယ် description ရမယ်နော်အဲ့ဒီကဒီမှာကျွန်တော်ဗာထည့်မလဲဆိုတော့ test area လေးပါထည့်sorry cicada effect လေးထည့်ချင်တယ်နော်ပြီးခဲ့တဲ့သင်ခန်းစာတော့ကျွန်တော် cicada ဘိုင်းလေးသင်ခဲ့တယ်နော်အဲ့တော့ cicada effect လေးထည့်ချင်တယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆို cdncicada.com တာမယ်နော် cdncicada.com ဆိုတဲ့ site ရှိတယ်အဲ့တော့ဒီမှာကျွန်တော် script link ကို copy ပြလိုက်မယ်နော်ဒီ script link ကို copy ကူကျွန်တော်တို့email layout ထဲက footer မှာတက်ထည့်မယ် email layout ရဲ့ footer မှာနော် email layout ရဲ့ footer မှာဒီမှာကျွန်တော် CKEDI အဲ့ဒါ CKEDI ဆိုမှနော် command နဲ့ပိတ်ထားလိုက်ဒီမှာ script link ထည့်ဟုတ်ပြီနော်အဲ့ဒါပြီးကျွန်တော်တို့အောက်မှာ script link ကို copy ကူဒီအောက်မှာထည့်ဟုတ်ပြီနော် editor 1လို့ပေးထားတယ်မှာတော့ကြက်တာပြီးလို့ရရနော်အဲ့တော့ဒါပဲကျွန်တော် copy ကူမှာထည့်လဲဆိုတော့ဒါကို save မယ်နော် link တစ်ကြောင်းထည့်တယ်သူရဲ့ code ထည့်တယ် save မှာဘယ်မှာထည့်လဲဆိုတော့ description ရဲ့ ID နေရာမှာ cicada name ကိုထည့်ပေးရတယ်ကြက်တာပြီးလို့ရတယ်ပြောထားနော်ဒါပေမဲ့ဒီဘက်ကပေးထားတဲ့အတိုင်းဒီဘက်ကပေးထားတဲ့ name အတိုင်းဒီမှာလည်းအဲ့တိုင်းပေးရဟုတ်ပြီ save လိုက်မယ် save မှာကျွန်တော် brand ကြည့်အောင် CDN link မလို့ကျွန်တော်ဘာလို့လဲဆိုတော့ internet ဖွင့်တာမှာ cicada effect လေးတွေပေါ်မှာနော်လာလို့ cicada effect လေးပေါ်မှာ internet ဖွင့်တာလို့အပ်တယ်ရမယ်နော် define လေး okay နောက်တွေပါလဲမဆိုဒါလေးကြိုးစားပြီးလုပ်ကြပါဒီ form လေးကိုအားလုံးရမယ်လို့မျှော်လင့်ပါတယ်နောက် lesson လေးကြာရင်ကျွန်တော်ဒီအဆက်လေးကိုကျွန်တော်ဆက်လုပ်မယ်ဒီ lesson မှာခဏနာမယ်အားလုံးကျေးဇူးတင်ပါတယ်